မင်္ဂလာပါရှင်ရန်ကုန်ခေတ်ရဲ့မနက်ခေတ်သတင်းတွေကိုတင်ဆက်ပေးပါမယ်ရှင်ဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုလှေနဲ့ထွက်ပြေးလာတဲ့မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်66ဦးကိုဘင်္ဂလားဒေ့ရှ်နယ်ခြားဆောင်တပ်ဖွဲ့ကအဝင်မခံပဲတားဆီးခဲ့တဲ့အတွက်စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာလှေနဲ့မြစ်တွင်းမှာမျောနေပါတယ်မြောက်ပိုင်းညီနောင်မဟာမိတ်တပ်ဖွဲ့ကအပြစ်ရထားပေမဲ့လည်းစစ်ကောင်စီကလာရှိုးနဲ့ကြောင်မဲမှာတိုက်ခိုက်မှုတွေလှုပ်ဆောင်တဲ့အတွက်ရပ်သားတွေထိခိုက်သေဆုံးတဲ့တဲ့တင်ပါဝင်နောက်ဆုံးတဲ့သတင်းတွေကိုတင်ဆက်ပေးပါမယ်ရှင်အခုပထမဆုံးတက်ဆက်ပေးခြင်းတဲ့တဲ့တစ်ပုဒ်ကတော့ရခိုင်ပြည်ကတိုက်ပွဲတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံတဲကိုလှေနဲ့ထွက်ပြေးလာတဲ့မြန်မာစစ်ကောင်စီတပ်ဖွဲ့ဝင်66ဦးကိုဘင်္ဂလားဒေ့ရှ်ကမ်းခြေဆောင်တပ်ဖွဲ့ကအဝင်မခံပဲတားဆီးခဲ့တဲ့အတွက်ကြောင့်စစ်ကောင်စီတပ်ဖွဲ့ဝင်တွေကလှေနဲ့နတ်မြစ်တွင်မှာမျောပါနေတယ်လို့ဘင်္ဂလားဒေ့ရှ်သတင်းမီဒီယာတွေကသတင်းဖော်ပြကြပါတယ်။ဇွန်လ15နေ့မှာဘင်္ဂလားဒေ့ရှ်ကမ်းခြေဆောင်တပ်ဖွဲ့ကနတ်မြစ်တွင်ကနေတဆင့်ဘင်္ဂလားဒေ့ရှ်နိုင်ငံတွင်းကိုလှေနဲ့ဝင်ရောက်လာတဲ့မြန်မာနယ်ခြားဆောင်တပ်ဖွဲ့ဝင်66ဦးကိုကြားဖြတ်တားဆီးခဲ့ပြီးအာဏာပိုင်တွေကအဝင်မခံခဲ့ဘူးလို့သိရပါတယ်။ဇွန်လ17ရက်နေ့ကလည်းဘင်္ဂလားဒေ့ရှ်မြန်မာနယ်စပ်နေရာ3ခုကနေနယ်စပ်ကိုဖျက်ကျော်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာထွက်ပြေးလာကြတာလည်းဖြစ်ပါတယ်။လက်ရှိမှာဘင်္ဂလားဒေ့ရှ်ကစစ်ကောင်စီတပ်ဖွဲ့ဝင်100ကျော်ကိုထိန်းသိမ်းထားတယ်လို့လည်းသိရပါတယ်။ရခိုင်ပြည်မှာဖြစ်ပွားနေတဲ့တိုက်ပွဲတွေကြောင့်ဘင်္ဂလားဒေ့ရှ်နိုင်ငံအတွင်းကိုစစ်ကောင်စီတပ်ဖွဲ့ဝင်တွေမကြာခဏဆိုသလိုထွက်ပြေးနေရမှာအခုနှစ်ဖေဖော်ဝါရီလမှာမြန်မာစစ်ကောင်စီတပ်ဖွဲ့ဝင်330ဦးဧပြီလမှာမြန်မာစစ်သားနဲ့နေကြားဆောင်ရဲ288ဦးအခုဇွန်လအတွင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်134ဦးကိုဘင်္ဂလားဒေ့ရှ်အစိုးရကမြန်မာနိုင်ငံကိုပြန်လည်ပို့ဆောင်ခဲ့လို့လည်းသိရပါတယ်။ဇွန်လ17ရက်နေ့မှာတော့စစ်ကောင်စီတပ်ဖွဲ့ဝင်100ကျော်ဟာဘင်္ဂလားဒေ့ရှ်နိုင်ငံထဲကိုထွက်မှန်ထွက်ပြေးလာခဲ့ပြီးဇွန်လ15ရက်နေ့မှာလည်းလှေနဲ့ထွက်ပြေးလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကိုလုံးဝလက်မခံတော့တာဖြစ်တယ်လို့လည်းသိရပါတယ်ရှင်။စကိုင်းတဲ့တပုတ်ကိုတက်ဆက်ပေးကြပါမယ်။စကိုင်းတဲ့ရွှေဘုံမြို့နယ်တွင်အကြမ်းဖက်စစ်ကောင်စီတပ်သားတွေစွန့်ခွာထွက်ပြေးလာတဲ့ကရုစိတ်ရွာစစ်အင်းရဲခွေစကန်နဲ့မြင်းစည်းရွာတို့ကိုနေမြေရှင်းလင်းပြုလုပ်ခဲ့တယ်လို့ Dragon Urban Gorilla ဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်။ဇွန်လ14ရက်နေ့ကရွှေဘုံမြို့နယ်ကရုစိတ်ရွာစစ်အင်းရဲခွေစကန်နဲ့မြင်းစည်းရွာမှာတပ်ဆွဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာစခန်းကိုစွန့်ခွာထွက်ပြေးသွားတာကြောင့်တော်လိုင်းတပ်ဖွဲ့ဝင်တွေကနေမြေရှင်းလင်းပြုလုပ်ခဲ့လို့လည်းသိရပါတယ်။ဇွန်လ17ရက်နေ့ကလည်းကရုစိတ်ရွာကပြူစောတိစခန်းကိုတော်လိုင်းတပ်ဖွဲ့ဝင်တွေကဝင်ရောက်တိုက်ခိုက်ခဲ့ပြီးတဲ့နောက်စစ်အင်းစခန်းကပြူစောတိတွေဟာတပ်ကူရောက်ရှိလာတာကြောင့်ပြန်လည်ဆုတ်ခွာခဲ့ရပြီးဇွန်လ14ရက်နေ့မှာတော့ထပ်မံတိုက်ခိုက်ဖို့အတွက်တော်လိုင်းရဲဘော်တွေကချီကပ်လာစဉ်တွင်အကြမ်းဖက်စစ်ကောင်စီတပ်သားတွေဟာစခန်းကိုစွန့်ခွာထွက်ပြေးသွားကြတာဖြစ်တယ်လို့လည်း Dragon Urban Gorilla ဖွဲ့ကတာဝန်ရှိသူတို့ကပြပြပါရယ်အခုတော့အဲ့ဒီစခန်းတွေရွာတွေကိုနေမြေရှင်းလင်းပြုလုပ်နေရလို့လည်းသိရပါတယ်ရှင်ရှမ်းပြည်နယ်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းလာရှိုးမြို့နယ်အခြေစိုက်အမှတ်626ထောက်ဖို့တက်ကစစ်သား10ဦးဟာလက်လက်ချအလင်းဝင်ရောက်လာတယ်လို့ MNDA ကသတင်းထုတ်ပြန်ထားပါတယ်။ဇွန်လ3ရက်နေ့ကနေစတင်ပြီးလာရှိုးကစစ်ကောင်စီတပ်တွေနဲ့ MNDA တို့ကြားမှာတိုက်ပွဲဖြစ်ပွားခဲ့တာလည်းဖြစ်ပါတယ်။အဲဒီလိုတိုက်ပွဲဖြစ်ပွားပြီးရပိုင်းတွင်အမှတ်626ထောက်ဖို့တက်ကစစ်ကောင်စီတပ်ဖွဲ့ဝင်10ဦးဟာလက်လက်တွေနဲ့တကွလက်လက်ချအလင်းဝင်လာခဲ့လို့လည်းသိရပါတယ်။အလင်းဝင်လာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေရဲ့လက်လက်ချအခမ်းအနားကိုဇွန်လ17ရက်နေ့ကကျင်းပခဲ့တာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ဝင်10ဦးကိုငွေကျပ်165သိန်းချီးမြှင့်ခဲ့လို့ MNDAC ကသိရပါတယ်။လက်လက်ချလာတဲ့စစ်ကောင်စီတပ်ဖွဲ့ဝင်တွေကရိုင်ဖယ်သေနတ်6လက်ပစ်ဗုံး5လုံးဖောက်ခွဲရေးဆက်5လုံးကြီး963တောင်ကိုယူဆောင်လာခဲ့တာလည်းဖြစ်ပါတယ်ရှင်။မကွေးတပ်သတင်းတပုတ်ကိုတင်ဆက်ပေးကြပါမယ်။မကွေးတပ်ပခုတ်ကူမြို့လေရင်ကွင်းတွင်တပ်ဆဲထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကို rocket drone တွေနဲ့နေရာဆက်တိုက်ခိုက်ရမှာစစ်ကောင်စီတပ်ဘက်က9ဦးဟာတေသွားခဲ့ပြီးဒဏ်ရာရရှိသူများပြားခဲ့လို့ဒေသတော်လိုင်းတပ်ဖွဲ့ကတာဝန်ရှိသူတို့ကရန်ကုန်ခေတ်သစ်မီဒီယာကိုပြပြပါရယ်။ပခုတ်ကူလေဆက်မှာတပ်ဆဲပြီးတဲသစ်တွေဆက်လုပ်ထားတဲ့အကြမ်းဖက်စစ်ကောင်စီတပ်သားတွေကိုဇွန်လ14ရက်နေ့မှာတော်လိုင်းတပ်ဖွဲ့ဝင်တွေက rocket 15လုံးနဲ့ drone ဘုံးသီး20လုံးကျဲချတိုက်ခိုက်ခဲ့လို့လည်းသိရပါရယ်။အဲဒီတိုက်ခိုက်မှုအတွင်းမှာအကြမ်းဖက်စစ်ကောင်စီတပ်သားတွေသေဆုံးမှုရှိနိုင်ပြီးဒဏ်ရာရရှိသူတွေလည်းရှိရလို့လည်းသိရပါရယ်။ဒါအပြင်အကြမ်းဖက်စစ်ကောင်စီတပ်သားတွေဆက်လုပ်ထားတဲ့တဲတွေလည်းမီးလောင်ပျက်စီးခဲ့ရလို့သိရှိရပါရယ်။လာတို့ဇူလိုင်လ15နေ့ကလည်း drone rocket လက်နက်ကြီးအလုံးရေ30ကျော်နဲ့ထပ်မံပစ်ခတ်တိုက်ခိုက်ခဲ့ရမှာအပြန်အလှန်ပစ်ခတ်တိုက်ပွဲတနိုင်ခန့်ဖြစ်ပွားခဲ့ပြီးစစ်သားပြူစောတိ9ဦးဟာသေသွားခဲ့ပြီး9ဦးခန့်ဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရပါရယ်။အဲလိုထိခိုက်ဒေဆုံးမှုတွေအပြင်ပြူစောတိတွေနေထိုင်ရာနေအိမ်10လုံးခန့်လည်းမီးလောင်ပျက်စီးသွားခဲ့လို့သိရပါရယ်ရှင်။
ရှမ်းပြည်နယ်သတင်းတစ်ပုဒ်ကိုတက်ဆက်ပေးကြပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာမြောက်ပိုင်းညီနောင်မဟာမိတ်တပ်ဖွဲ့က4ရက်ကြာယာယီတစ်ဖက်သက်အပြစ်ရထားပြီးမှလည်းစစ်ကောင်စီကလာရှိုးနဲ့ကြောင်မဲမှာတက်ခတ်မှုတွေလှုပ်ဆောင်နေတဲ့အတွက်အရက်သားတွေထိခိုက်သေဆုံးတယ်လို့ TNL ရဲ့ဒေသနေပြည်သူတွေစီကသိရပါတယ်။မနေ့ကကြောင်မဲမြို့နယ်ကစစ်ကောင်စီတပ်ခမရ901 902တပ်ဖွဲ့ဝင်တွေဟာထိုးစစ်ဆင်တက်ခတ်လာတာကြောင့်တောင်းတမတော် TNL တို့နဲ့တိုက်ပွဲဖြစ်ပွားခဲ့လို့လည်းသိရပါတယ်။ကြောင်မဲမြို့နယ်နတ်တောင်အနီးတစ်ဝိုက်နဲ့နောင်ပိန်လေးရွာမှာလည်းတိုက်ပွဲဖြစ်ပွားခဲ့လို့သိရပါတယ်။ဒါအပြင်တိုက်ပွဲဖြစ်ပွားတာမျိုးမရှိဘဲနဲ့နောင်ချိုမြို့နယ်နောင်ဩရွာနဲ့တဲခေါရွာကိုဗတ်ပွေးခြေဆိုင်စစ်ကောင်စီတပ်ကလက်နက်ကြီးနဲ့6ကျင်းပစ်ခတ်တိုက်ခိုက်ခဲ့ပါသေးတယ်။ကြောင်မဲမှာအဲ့လိုစစ်ကောင်စီတပ်ဘက်ကပစ်ခတ်တိုက်ခိုက်မှုတွေကြောင့်ရဲသားပြည်သူတူဟာသေဆုံးသွားခဲ့ရပြီး3ဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရပါတယ်။လာတို့ MND က4ရက်တာအပြစ်ရထားပြီးမှလည်းလာရှိုးမြို့မှာစစ်ကောင်စီတပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့တာကြောင့်မဲဟန်ဗျူဟာကုန်းနယ်စစ်စေးဂိတ်မှာလည်းလက်နက်ကြီးကြောက်ရောက်ပောက်ကွဲမှုတွေရှိခဲ့လို့လည်းသိရပါတယ်ရှင်။အခုနောက်ဆုံးတင်ဆက်ပေးခြင်းတဲ့တဲ့ပုတ်ကတော့ပဲခူးတိုင်းညောင်လေးပင်ခရိုင်မူးမြို့နယ်ကကြေးရွာတွေကိုအကြမ်းဖက်စစ်တပ်ကလက်နက်ကြီးတွေနဲ့ပစ်ခတ်တာကြောင့်ပြည်သူလူထုဟာထိခိုက်ဒဏ်ရာရှိခဲ့လို့ KNU ဘိုးကသတင်းထုတ်ပြန်ထားပါတယ်။ဇွန်လ12ရက်နေ့ည9နာရီလောက်မှာမူးမြို့နယ်အတွင်းနတ်တန်ကွင်းမြို့အခြေစိုက်အကြမ်းဖက်စစ်တပ်ကလက်နက်ကြီးနဲ့3ကြိမ်ပစ်ခတ်ခဲ့တာလည်းဖြစ်ပါတယ်။အဲဒီလိုပစ်ခတ်မှုကြောင့်တေကေလူကြေးရွာအတွင်းကြောက်ပောက်ကွဲသွားခဲ့ပြီးကြေးရွာနဲ့အသက်42နှစ်အရွယ်ရှိတဲ့နော်လီစာနဲ့စောရယ်တို့တို့ဟာဇနီးမောင်နှံတို့2ဦးဟာထိခိုက်ဒဏ်ရာရှိခဲ့လို့လည်းသိရပါတယ်။ဇွန်လ17ရက်နေ့ညအချိန်ကလည်းနတ်တန်ကွင်းမြို့ကအကြမ်းဖက်စစ်တပ်ကလက်နက်ကြီး6လုံးနဲ့ပစ်ခတ်ခဲ့ရမှာရေလဲကြေးရွာအတွင်းကို6လုံးကြောက်ရောက်ပောက်ကွဲသွားခဲ့တယ်လို့လည်းသိရပါတယ်။အကြမ်းဖက်စစ်တပ်ဟာပြည်သူတွေကိုပြစ်မှတ်ထားကကြေးရွာအတွင်းကိုရွေချက်ရှိပစ်ခတ်မှုတွေနေ့စဉ်ရက်ဆက်လှုပ်ဆောင်နေပြီးပြည်သူတွေကကြေးရွာတွေနေထိုင်ခြင်းမပြုရတော့ဘဲဘေးလွတ်ရာကိုတင်းရှောင်နေကြရလို့ KNU ဘိုးကထုတ်ပြန်ထားပါတယ်။ဒါအပြင်မူးမြို့နယ်အတွင်းအကြမ်းဖက်စစ်တပ်ကရွာတွေကိုစစ်ကြောင်းထုတ်ကပစ်ခတ်နေတာကြောင့်ပြည်သူတွေကစစ်ဘေးရှောင်နေရလို့လည်းသိရပါတယ်။မိုးရာသီကာလအတွင်းစစ်ဘေးရှောင်နေရတာကြောင့်မတန်ရှင်းတဲ့ရေနဲ့ပတ်ဝန်းကျင်ကြောင့်ဝမ်းရောဂါပြဿနာတွေကြုံတွေ့နေရတဲ့အပြင်နေရာထိုင်ခင်းနဲ့ဆေးဝါးမလုံလောက်မှုအခက်အခဲတွေနဲ့ပါရင်ဆိုင်ကြုံတွေ့နေကြရတယ်လို့လည်းသိရပါတယ်ရှင်။ဟုတ်ကဲ့ပါရှင်။၎င်းရန်ကုန်ခေတ်ရဲ့မနက်ခင်းသတင်းတွေကိုတင်ဆက်ပေးရပါကြည့်ရှုပေးရလို့ကျေးဇူးတင်ပါတယ်ရှင်။ကျွန်မမြပါ